ဒီနေ့ကျွန်တော်လုပ်ပေးမယ့်ဗီဒီယိုကတခြားတော့မဟုတ်ဘူး iPhone 12အကြောင်းပေါ့နော်။ဒါပေမဲ့ iPhone 12အကြောင်းဆိုတာနဲ့ဒီ iPhone 12နဲ့ပတ်သက်တဲ့ဒီ specification တွေပါညာရေးပြောမယ့်ဗီဒီယိုလည်းမဟုတ်ဘူး။ iPhone 12ရဲ့ review တွေ first impression တွေလုပ်ပေးဖို့လည်းကျွန်တော်မှာ unique ကလည်းမရှိသေးဘူး။ဘယ်ထိမှရမယ်လည်းမသိသေးဘူး။ဆိုတော့ရိုက်ချင်မှလည်းရမှာပေါ့နော်။ Okay ။အဲ့တော့ကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းအရာကလူတော်တော်များများဒီ iPhone 12နဲ့ပတ်သက်ပြီးတော့ဒီ 120 hertz မပါလာတာတွေနောက်ပြီးတော့ဒီကင်မရာလန့်စ်အပေါ်မှာပါလာတာတွေပေါ့နော်အဲ့ဒါတွေကိုအဓိကပြောပြီးဒီ iPhone 12ကဘာမှမပြောင်းလဲသွားဘူးလို့ iPhone 11 series နဲ့ရှာအဆိုင်ပေါ့နော်မပြောင်းလဲသွားဘူးလို့သတ်မှတ်လိုက်ကြတယ်သတ်မှတ်ကြတဲ့သူလည်းများတယ်မသတ်မှတ်တဲ့သူတွေလည်းရှိမှာပေါ့နော်ဆိုတော့ဒီဗီဒီယိုမှာကျွန်တော်ကဒီ iPhone 12မှာ Apple ရဲ့အစပြိုးလာတဲ့ဒီထည့်ပေးလာတဲ့ feature တွေကိုကြည့်ပြီးတော့သူတို့ဘယ်ကိုဘယ်လိုမျိုးဆက်သွားမယ်ဘယ်လိုမျိုး foundation လေးတွေချလိုက်တယ်လို့ကျွန်တော်ထင်လဲဆိုတော့အဓိကထားပြီးတော့ပြောပြသွားမှာပါပေါ်ပါတယ်ခံစားမှုအစ် Oppo F70 Pro အရင်ဆုံးဒီ iPhone 12 series ကအပယ်မန်ရှင်းလို့ပြောရဲ Series C ပေါ့နော် Series C ဆိုတာက Apple ကိုယ်တိုင်ဒီ Corning Gorilla Glass နဲ့ပေါင်းပြီးတော့လုပ်လိုက်တယ်လို့ပြောသွားခဲ့တယ်ပေါ့နော်အရင်ကတည်းကအဲဒီတုတ်ကြရတဲ့အောင်လေးစားပူခံနိုင်မယ်လို့လည်း Apple ကမန်ရှင်းလို့ပြောခဲ့တယ်။ဒါဟုတ်ဆန်းတဲ့ YouTuber တွေရောရှင်းရှင်းမယ်ကျွန်တော်ကဆန်းမှာမဟုတ်ဘူးကိုယ်တိုင်တော့ဝယ်တိုင်သိတာမဟုတ်ဘူးဆိုတော့ဆန်းဖို့လည်းရည်ရွယ်ချက်မရှိဘူး။ဒါကြိုပြီးပြောထားပါဦးနော်။အဲ့တော့ကျွန်တော် Series C ဆိုတာနဲ့ Note 20 Ultra မှာသုံးပေးထားတဲ့ Corning Gorilla Glass 7နဲ့7ကို Apple ကနာမည်ပြောင်းပြီးတော့ Series C လုတ်လိုက်တာလားလို့ထင်ကောင်းထင်နေစရာရှိတယ်။ဒါပေမဲ့တခုရှိတာကဒီ Corning Gorilla Glass 7ဆိုတာကအဲပုံမလေးလေးပြောရရင်ဗျာ Corning Gorilla Glass 7တဲ့ဆိုင်အဲတုတ်ကြရတဲ့ဒဏ်ကို 1.4 မီတာလောက်ပဲပို့ပြီးတော့ခံနိုင်ရှိသွားတာ Corning Gorilla Glass 6က 1.6 မီတာနေပြီးတော့တုတ်ကြတာခံနိုင်တယ်အဲ Corning Gorilla Glass 7 2မီတာလောက်ကနေတုတ်ကြတာခံနိုင်တယ်ဆိုတော့ quarter check ကဘာမှမြန်မြန်ဆက်ဆက်မရှိဘူးအဲ့တော့ခုနကကျွန်တော်ပြောသွားခဲ့လို့မျိုးပဲ Apple ကဒီအရင် iPhone နဲ့လေးစားလောက်ပို့ကောင်းသွားတယ်လို့ပြောသွားခဲ့တဲ့တစ်ချက်ကနောက်ပြီးတော့ဖြစ်နိုင်ရည်ရှိတာက Apple ကဒီ Corning Glass နဲ့ပေါင်းပြီးတော့ Corning Gorilla Glass 7ထက်နှစ်ဆလောက်ပို့ကောင်းသွားတဲ့ Glass တစ်ခုကိုထည့်သုံးပေးလိုက်တယ်လို့ကျွန်တော်အနေနဲ့မြင်တယ်โอเคไอ้တစ်ချက်က Android phone တွေမှာဘယ်တော့မှရမလဲတော့မသိဘူးပေါ့เนาะຢາກောင်းຢາກလိမ့်မှာပါ TikTok ຈາມဲလို့လည်းမထင်ဘူး Like ຕ້ອງຈາບໍ່ເລຍຍາແດ່ອ ਕ ແວ່ດາ Temper Glass ກັດໄລດາກັດໄລຫຍັງຢາກຫນີຫັ້ນໄປລູຢູ່ສາຖ້າໄດ້ສອຍເນາະຈົນເນາະອະຍູສາອຍາຍກົດເລຍແມ່ຈົນເນາະ Temper Glass ອະຍັງຕະບໍຈາຍໂຕບໍ່ເຮົາປີ້ວ່ານອກຕິດຈັກກະ Apple ຫັ້ນທີ່ Corning ນະ Glass ປ້ອງທົ່ວໄລແດ່ສອຍນອກສັດດ້ວຍມາຈົນເນາະຊິ້ນຊາມີແດ່ຕິດຈັກກະ Apple ຫັ້ນ affordable phone ນີ້ໂຕວ່າ Glass ກໍ self healing ລົງໄປໄດ້ໃນ Glass ຕະຄູရမှာထွက်လာဖို့ရှိနေပေါ့နော်ဆိုတော့ဒီ self healing ဆိုတာဘာလဲဆိုတော့ကျွန်တော် foldable phone တွေဆိုတာဗျာအဲဟိုဘယ်လိုပြောမလဲအရန်ပါလွာတဲ့ glass ကိုသုံးတာအဲ့လိုအရန်ပါလွာတဲ့ glass ကိုသုံးတဲ့ခါကျတော့အဲ Damascus လောက်ကိုထင်နိုင်တဲ့ glass အမျိုးအစားကြီးဖြစ်ကုန်တာပေါ့နော်ဆိုတော့အဲ့လိုအနေထားမျိုးမှာ self healing လုပ်တယ်ဆိုတာကကျွန်တော်အစင်းရအောင်ထင်သွားတယ်ဒါပေမဲ့သူ့အတူတူဒီအစင်းရအောင်တဖြည်းဖြည်းနဲ့ပြန်ပြောက်သွားအောင်လုပ်နိုင်တဲ့ glass တစ်ခုပေါ့နော်ဆိုတော့ Apple ကအဲ့ glass ဒီပညာကိုစပြီးတော့ foundation ချနိုင်ပြီလို့ကျွန်တော်အနေနဲ့မြင်တယ်ဆိုတော့foldable phone တွေမှာလည်း Apple အနေနဲ့အဲ့လိုမျိုးသုံးလာဖို့ရှိတယ်။ဒါပေမဲ့ foldable phone ကို Apple ကထုတ်မထုတ်ဆိုတော့ကျွန်တော်လည်းမပြောတော့ဘူးပေါ့နော်။တခြားတစ်ခုကတော့ဒီနောက်လာမယ့် iPhone တွေမှာ self healing glass တွေကျွန်တော်တွေ့မြင်ရဖို့ရှိတယ်။အဲ့အထက်ပို့ပြီးညှော်လင်းလို့ရတာကဖြစ်နိုင်ဖြစ်လာခြင်းမှာဖြစ်လာမယ့်တစ်ချက်ကဒီ foldable phone တွေလည်းထွက်လာဖို့ရှိတယ်။ပြီးတော့ massive ဒါကကျွန်တော် Apple ရဲ့ iPhone 12 series မှာအကြိုက်ဆုံး features တစ်ခုဆိုတာကဒီ Apple ရဲ့ iPhone 12 series preview မှာကျွန်တော်ပြောပြီးသွားခဲ့ပြီးဆိုတော့အမှန်တမ်းပြောရင်တော့ဒါပုံမှန်ကျွန်တော် wireless charging မှာတန်လိုက်ပြီးပို့ထည့်ပြီးတော့ Apple ရဲ့ accessory ecosystem ကြီးပို့ကြည့်အောင်လုပ်ပစ်လိုက်တာအဲ့လိုမျိုးလုပ်နိုင်ဖို့ဆိုတာတခြား brand အနေနဲ့တော့တော်တော်လေးခက်ခဲနေအောင်မလို့ကျွန်တော်အနေနဲ့မြင်နေ။ဆိုတော့ဒီတစ်ချက်ကအမှန်တမ်းကြည့်လိုက်မယ်ဆိုရင်ကျွန်တော်ကတာမန် charging အတွက်လုပ်ပဲတွက်ထားပါဘောနော်။ဒါပေမဲ့ Apple ကဟိုမိတ်ဆက်ပေးသွားခဲ့တဲ့အထက်မှာ charging နေမဟုတ်တခြားပတ်စံနည်းနည်းပပထည့်လို့ရမယ်၊ bank card တွေထည့်လို့ရမယ်ဒီ accessories တွေပါထုတ်ပေးလိုက်တာဘောနော်။ဆိုတော့ဒါပုံမလေးလေးစဉ်းစားကြည့်ရင်ဒါကျွန်တော်တို့တော်တော်များများဒီဖုန်းကာဗာတွေရဲ့နောက်မှာဘန်ကက်တွေနောက်ပြီးတော့ဖုန်းကာဗာနဲ့ဖုန်းနဲ့ကြားထဲမှာပေါ့နော်ကျွန်တော်တို့လုံးလေးရှိတယ်အဲဘောင်းမီအထဲမထည့်ခြင်းတဲ့အခါမျိုးမှာဘန်ကက်တွေပတ်စံနည်းနည်းပေါ့နော်အဲထဲထည့်ထားလေးရှိတယ်ဆိုတော့ Apple ရဲ့ဒီရာကိုလည်းကြိုပြီးတော့တိနေပုံရတယ်ကြိုပြီးတိနေအောင်မဟုတ်ပေါ့နော်ဒီတကယ်ကျွန်တော်တို့လူတွေရဲ့တကယ်လက်တွေ့ uses အသုံးချနေရကိုတိပုံရတယ်အဲ့အတွက်လည်း Apple အနေနဲ့ဒါကျွန်တော်ဖုန်းသုံးတဲ့ပုံစံအောင်ပြောင်းသွားမဲ့ဤပညာတစ်ခုဖန်တီးနေရလားပေါ့နော်အဲ့တစ်ချက်ကလည်းတော်တော်လေးစိတ်ဝင်စားဖို့တော့ကောင်းတယ်နောက်တစ်ချက်က LiDAR sensor LiDAR sensor ဆိုတာကကျွန်တော်တို့မှပဲ personal account မှာလည်းတင်လိုက်သေးတယ်။ LiDAR sensor ဆိုတာ iPad Pro ကျွန်တော်သုံးနေတဲ့အတွက်တော့ဘာမှထူးထူးခြားခြား
မလောက်ဆရာတခုတော့မဟုတ်ဘူးเนาะဒါပေမဲ့ iPhone မှာတော့အများကြီးမလောက်ဆရာဖြစ်ကောင်းဖြစ်လာနိုင်တယ်အထူးသဖြင့် low light တွေ deep portrait တွေအများကြီးပိုကောင်းကောင်းပိုကောင်းလာနိုင်တယ်ဒါအတော့ဟို review တွေလည်းမတက်လာသေးတော့ကျွန်တော်လည်းမသိရသေးဘူး Apple ကမိတ်သက်ပေးသွားပုံအရဆိုရင်တော့ဒီနေရာမှာအဓိကထားပြီးသုံးဖို့ရှိတယ်ဒါပေမဲ့အဲ့ဒါရဲ့နောက်ဆက်တွဲမှာ Apple အနေနဲ့ကျွန်တော်တွေးကြည့်ရပါတော့ဒီ lighter sensor လို့ sensor တခုကိုဒီလူတွေအများကြီးဝယ်သုံးကြမဲ့ Apple ရဲ့ iPhone တွေမှာအကြောင်းပြချက်ရေရရမရှိဘဲနဲ့ထည့်ပေးလိုက်တာ camera sensor ကောင်းတခုသုံးဖို့အဲ့တော့ကင်မရာစင်တာကောင်းတစ်ခုပို့ရင်ပြီးတော့ဆိုပြီးထည့်ပေးလိုက်တာတဲ့သူနောက်ကွယ်မှာလုံနေရဲ့အချက်လက်တော်တော်များများရှိအောင်မလို့ထင်တယ်အထူးသဖြင့်ဒီ AR ဘိုင်းနဲ့ပတ်သက်ပြီးတော့ Apple ကအဲကြံနေတာတော်တော်လေးကြာပြီပေါ့နော်ဟိုးဒီ AR နဲ့ပတ်သက်ပြီးသူတို့ပြီးခဲ့တဲ့ launch မှာမိတ်ဆက်ပေးတာမိတ်ဆက်ပေးရဲ့ပွဲတိုင်းမှာပေါ့နော်ကြီးလိုက်တိုင်းတည်ထားမိကြလိမ့်မယ်ဆိုတော့ဒီ Apple ရဲ့ LiDAR sensor ကလည်း Apple ရဲ့ဒီ AR ဘိုင်းနဲ့ပတ်သက်ပြီးတော့နောက်ထပ် foundation တစ်ခုထည့်ချလိုက်တယ်လို့မြင်တယ်ဆိုတော့စုစုပေါင်း foundation က3ခုရှိသွားပြီနောက်ထပ်တစ်ချက်ကခုနက LiDAR sensor လိုမျိုးပဲ Apple ရဲ့ကျွန်တော်တို့လက်ရှိဘဝလက်တွေ့လောကမှာအသိအရင်အသုံးမချဖြစ်သေးတဲ့ features တစ်ခုပေါ့နော် Dolby Vision Video ဆိုတော့ဒီ Dolby Vision Video အကြောင်းမပြောခင်ကျွန်တော်အခုရိုက်နေတဲ့ကင်မရာအကြောင်းနည်းနည်းလေးကျွန်တော်ပြောမယ်ဆိုတော့ကျွန်တော်အခုရိုက်နေတဲ့ကင်မရာ Sony 6400ဆိုတော့ဒီ Sony 6400နဲ့ကျွန်တော် Xlog နဲ့ RAW နဲ့ရိုက်ပြီးတော့ Dolby Vision Edit လုပ်ပြီးပြန်ထုတ်ပေးလိုက်လို့ရတယ်ဒါပေမဲ့တစ်ခုရှိတာကဒီ Dolby Vision ကို support လုပ်ပေးထားတဲ့ device နဲ့ကြည့်မှအကြောင်းမှန်ပါပေါ့နော်မဟုတ်ရင် color တွေကဆူဆူတောက်တောက်တွေဘာတွေဖြစ်နေလိမ့်မယ်ဆိုတော့ Samsung ရဲ့ HDR 10 Plus recording ဆိုတာကိုလည်းမှတ်မိကြအောင်မထင်နဲ့ဆိုတော့ Samsung ရဲ့ HDR 10 Plus ကို supporting လုပ်ထားတဲ့ TV နဲ့ကြည့်မှာပဲဒါကျွန်တော် color အမှန်ပြန်ရအောင်ပေါ့နော်ဆိုတော့ Apple ရဲ့ Dolby Vision Video ဆိုတာလည်းအဲ့လိုမျိုးပဲ Apple ကတော့ကြွယ်သွားခဲ့ပေါ့နော် iPhone 12 series ဆိုတာကဒီ Dolby Vision Video ကိုရိုက်လို့ရမယ်ကြည့်လို့ရမယ် edit လုပ်လို့ရမယ်ဆိုတဲ့တခုတည်းသော device ဆိုတော့နောက်နာခက်မှာကျွန်တော်ဘာတွေဖြစ်လာအောင်မယ်ဆိုတာပြောဖို့ခက်တယ်ကျွန်တော်တခုခံမှန်းကြည့်ရပေါ့နော်မကြခင်ထုတ်လာမယ် Apple ရဲ့ဒီမပုတ်တင်မှာ Apple Silicon chip တွေတုံးလာမယ်ဒါတွေကဒီအခု A14 Bionic လို့မျိုးလုံးဝ performance အကြမ်းသား device တွေဖြစ်လာမယ် chip တွေဖြစ်လာမယ်အဲ့ဒီအခါကျရင်ကျွန်တော် iPhone နဲ့ရိုက်မယ်အဲ့ဒါကိုမှကျွန်တော်မပုတ်တင်မှာ edit လုပ်ပြီးတော့ Dolby Vision 3 ရအောင်လုပ်ပေးလိုက်ဆိုတော့ Apple ကဒီသူ ecosystem ကြီးကပို့ပြီး grow ဖြစ်အောင်လုပ်နေလို့မျိုးပဲဒါပေမဲ့အခုလက်ရှိအချိန်မှာတော့ပုံမှန်လေးလေးပြောရင်ဒီ Dolby Vision Video ဆိုတာကသူ A14 chip ကperformance ဘလောက်ကောင်းလဲဆိုတာထုတ်ကြွားလိုက်ရုံထုတ်ကြွယ်လိုက်ရုံတသက်တစ်ခုပဲရှိသေးတယ်ဆိုတော့ဒါလေးလေး foundation နောက်တစ်ခုထဲမှာပဲရှိနေသေးတယ်နောက်ဆုံးတစ်ခုကဒီ charging နေဖြုတ်လိုက်တဲ့ကိစ္စပေါ့နော်ပုံမှန်လေးလေးပြောရင်ဒါတော်တော်များများနဲ့ကျွန်တော်အမြင်တူချင်မှတူလိုက်မယ်အမှန်တမ်းပြောရင်ဒီရာကိုကျွန်တော်သဘောကျတာဆိုကြတယ်ဆိုတော့အမြင်ချင်းမတူမှဖြစ်တဲ့အတွက် comment မှာလည်းကျွန်တော်အမြင်ကျွန်တော်အခုပြောပြမယ်တခြားသူတွေရဲ့အမြင်နဲ့ကျွန်တော်ပုံမှန်လေးနဲ့အေးအေးချမ်းချမ်းလေးဆွေးနွေးကြမယ်ဆိုတော့အဲအကြောင်းဆက်ပြောမယ်ဆိုရင်အဲ့ပဲပြောသလိုတနည်းကိုကျွန်တော်ဒီ e-waste တွေဘယ်လောက်လျှော့ပြီးတော့ carbon emission တွေဘယ်လောက်လျှော့နေရအောင်ခဏဖယ်ထားလိုက်အောင်ဒါတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအတွက်ပေါ့နော်ဒါကိုခဏမေးထားလိုက်လို့ရသေးတယ်အဲ့ပဲလို့ဒီ iPhone ရောင်းအားမတရားကောင်းတဲ့ company တကူကခြားခြားကိုဖြုတ်ပြီးဘူးကြီးရဲ့အရွယ်စားကိုသေးလိုက်တယ်ဆိုတော့အရင်တော့ကျွန်တော် package တကူမှာ iPhone 3 လုံးလောက်ထည့်လို့ရမယ့်နေရာမှာ iPhone အခု5လုံးလောက်ထည့်လို့ရသွားမယ်ဆိုတော့ container တကူထဲမှာဆိုရင်အရင်ကတက်80ရာခိုင်နှုန်းလောက်ထိပို့ပြီးတော့သူတို့တင်ပို့လာနိုင်မယ်ဆိုတော့အရင်နည်းနည်းတော့အားသာချက်မဟုတ်ဘူးလို့ပြောလို့ရတယ်ပြောရရင်ကျွန်တော် shipping တက်တော့မှာရောက်လာတဲ့ဖုန်းတွေကပုံများလာမယ်ဆိုတော့ဝယ်လို့အားမတက်လာဘူးဆိုရင်တော့မှာပဲ shipping တွေကပုံနေသွားမယ်ဆိုတော့ Apple ကဒီနှစ်ကျင်းတွေကို iPhone 12 series တွေကအများကြီးရောင်းရဖို့ရှိနေတယ်အဲ့ဒါကလည်းတခြားချက်ကြောင့်ထက်စာရင်ဒီ charger ကိုဖြုတ်လိုက်တဲ့အတွက်ကြောင့်ဆိုရင်ပို့ပြီးမှန်းလိုက်မယ်ပြီးတော့ကျွန်တော်အမြင်ကိုထပ်ပြောရမယ်ဆိုရင်အခုလောလောဆယ်မှာတစ်ကမ္ဘာလုံးသုံးတဲ့ဖုန်းတွေကနည်းနည်းတော့အရေးအတွက်မဟုတ်ဘူးပေါ့နော်ဆိုတော့ဒီဖုန်းတွေက fast charging ရဖို့အတွက်ဆိုရင်ဒီ charger ကိုသုံးနောက်တဲ့ဖုန်းတစ်ကလုံးပြောင်းသုံးမယ်နောက်တဲ့ fast charger ရဖို့တော်တော်ဆိုရင်နောက်တဲ့ charger တစ်ခုကိုထပ်သုံးဆိုတာကြီးကဘလို့မှ USB standard ကြီးကိုသုံးနေပြီးတော့အဓိပ္ပာယ်မရှိတဲ့အရာတခုလို့မြင်တယ်ပြီးတော့ Apple ရဲ့ iPhone တွေဆိုတာကလည်း USB PD charging ကိုသုံးတာဒါရဲ့ laptop မှာပါသုံးတာ charging နည်းပညာတခုပေါ့နော်ဆိုတော့တခြား Android phone တွေလည်း USB C PD charging နည်းပညာကိုသုံးလာမှာဆိုရင်ကျွန်တော်တို့အများကြီးတက်တာသွားမယ်ပုံမှန်လေးပြောရရင်ကျွန်တော်တို့ဒီ 65W charger လေးတစ်တုံးဝယ်တာ USB C PD support လုပ်တဲ့ device ဆိုင်ကိုကျွန်တော်ဒီ charger လေးတစ်တုံးနဲ့သွင်းရုံပဲဆိုတော့ e-waste မတရားတက်တာသွားမယ်အဲကျွန်တော်လည်းအလုတ်ရှုပ်တာကျွန်တော်အနေနဲ့လည်းအလုတ်ရှုပ်တာအများကြီးတက်တာသွားမယ်ဆိုတော့ဒီ charging နဲ့ပတ်သက်ပြီးကျွန်တော်ဗီဒီယိုတစ်ပုတ်လုပ်ခုရပါတော့ဒီ gun charger ပေါ့နော်ဒီ gun charging နည်းပညာနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ဗီဒီယိုလေးတစ်ပုတ်လုပ်ပေးဖို့စဉ်းစားထားတယ်ဒါကနောက်မှာပေါ့နော်လမ်းကြုံလို့ပြောပြဆိုတော့ Apple ရဲ့ iPhone 12 series မှာ Apple ကအခုသူတို့မိတ်ဆက်ပေးထားတဲ့ features တွေကိုအခြေခံပြီးတော့နောက်ထပ်ချလာမယ့် foundation ဘာတွေရှိနေသေးလဲဘာတွေရှိလာနိုင်လဲ Apple ရဲ့အနာဂတ် iPhone တွေကဘာတွေဖြစ်လာနိုင်လဲဆိုတော့ကျွန်တော်ရဲ့အမြင်လေးပြောသွားခဲ့ရပါတော့အခုကြည့်နေတဲ့သူဆိုရင်ရောဒီ iPhone 12 series နဲ့ပတ်သက်ပြီးသူတို့သုံးလာတဲ့ဉာဏ်ပညာပုံမူတည်ပြီးတော့ Apple ရဲ့အနာဂတ် iPhone တွေကဘယ်လိုဖြစ်လာနိုင်လဲဘာတွေပြောင်းလဲသွားဖို့ရှိလဲအဲမျိုးလေးတွေကိုကျွန်တော် comment မှာတူတူဆွေးနွေးဖို့ဖိတ်ခေါ်ရင်အစောထိကြည့်ပေးတဲ့အတွက်ကျေးဇူး